ါပါဒီနေ့မျှဝေပေးခြင်းတဲ့အကြောင်းအရာလေးကတော့ date function လေးနဲ့ပြီးတော့ test ပေါ့နော် date function လေးကနေပြီးတော့ကျွန်တော်တို့ဒီ day တွေ month တွေရက်တွေကိုဘယ်လိုခွဲထုတ်လို့ရလဲဆိုတဲ့အကြောင်းအရာလေးကိုအဲ့ဒီ function လေးကိုကျွန်တော်မျှဝေပေးခြင်းပါတယ်အဲ့တော့ကျွန်တော်တို့တွေကဒီမှာ date တွေပေါ့ဥပမာကျွန်တော်တို့ဒီ general ledger တွေရိုက်ကြတယ်ဟိုဒီလိုမျိုးပေါ့နော် general ledger ပဲဖြစ်ဖြစ်ဒီ save detail တွေပဲဖြစ်ဖြစ် save table တွေပဲဖြစ်ဖြစ်ပေါ့နော်အဲ့လိုနေရာဒီမှာကျွန်တော်တို့ date function တွေကို date တွေကိုကျွန်တော်တို့ထည့်ကြရပေါ့နော်သူကတော့ date ဆိုတော့ invoice တွေပဲဖြစ်ဖြစ်အမြဲတမ်းဒါတွေကသုံးနေရပေါ့နော်အဲ့တော့ date တွေရိုက်တဲ့အခါမှာကျွန်တော်တို့တွေခါတိုင်းဆိုလို့ရှိရင်အရင်တော့ကျွန်တော်တို့ဒီဒီ function တွေကိုတေချာမသိခင်အချိန်တော့ဆိုရင်ကျွန်တော်တို့ဒီလို date တွေနဲ့ dot တွေနဲ့ရိုက်ခဲ့ကြရတယ်ပေါ့နော်အဲ dot တွေနဲ့ရိုက်ခဲ့ကြရတယ်တကယ်တော့ dot တွေနဲ့ရိုက်ခဲ့တာကဟိုဒီတကယ်ကျွန်တော်တို့ filter စီတာတို့တကယ်ဟိုကျွန်တော်တို့ရဲ့ format တွေအဲ့ဒီအနေ date တွေကိုဆွဲယူတာတို့ကြတော့သူကအဆင်မပြေဘူးပေါ့နော်အဲ့တော့ကျွန်တော်တို့က date ကိုသုံးတော့မယ်ဆိုရင်အများအားကျွန်တော်တို့ကဒီနေရာမှာ date format ကလေးကိုချထားပေးဖို့လိုတယ်ပေါ့နော်အဲ့ဒီ date format ကလေးကတော့ဗာလေးလဲဆိုလို့ရှိရင် format ဆဲတဲ့ကနေပြီးတော့ကျွန်တော်တို့ဒီမှာရှိတဲ့ဒီ date ကလေးပေါ့နော်ဒီ date ကလေးမှာအဲ့လိုလေးတွေကျွန်တော်တို့ဒီလိုမျိုးလေးချထားပေးဖို့လိုတယ်ပေါ့နော်ကိုလိုချင်တဲ့ဟာလေးကိုတွားရွေးပြီးတော့ခေလိုက်ရပြီပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်မကဥပမာဒီနှစ်ရက်မြင်းဆောင်နဲ့ရိုက်မယ်ပေါ့နော်မြင်းဆောင်နဲ့ရိုက်တဲ့အခါမှာလဲသူကကျွန်တော်တို့ရဲ့ဒီကွန်ပျူတာမှာရှိတဲ့23ဒီမှာကျွန်မရဲ့ကွန်ပျူတာမှာရှိတဲ့ဒီ system date ကဆိုလို့ရှိရင် date ကအရင်လကနောက်မှာပေါ့နော်ဒါဆိုလို့ရှိရင်သူ့ရဲ့ system နဲ့ကဟာအတိုင်းပဲ date ကအရင်လကနောက်မှာဖြစ်တဲ့အတွက်ကျွန်မက date ကိုအရင်ရိုက်ပြီးတော့ slash နဲ့လကိုရိုက်လိုက်တယ်ပေါ့နော်အဲ့ဒါမှသူကအမှန်ပေါ့တကယ်လို့ဒါကျွန်မကဒီကျွန်မရဲ့ system date ကဒီမှာ date ကအရင်လကအရင်ဆိုလို့ကျမကဒီနေရာမှာငါ့ကိုအရင်ရိုက်ရမှာဖြစ်တယ်ပေါ့နော်အခုဒီမှာတော့ကျမကဒိတ်ကအရင်ဖြစ်တဲ့အတွက်ကျမငါ့ကိုရိုက်လိုက်တာနဲ့သူကဒေးဖြစ်သွားတယ်ပေါ့နော်ငါရက်ကိုဒေးဖြစ်သွားတယ်အဲ့တော့ဒီလိုမျိုးလေးလဲကျမတို့သိထားဖို့လိုတယ်ပေါ့နော်အဲ့တော့ကျမကဒီနေ့တကယ်ဟိုမျှဝေခြင်းတဲ့အကြောင်းအရာကတော့ကျမကဒီမှာဒိတ်ကဒိတ် format ကနေပြီးတော့ကျမတို့ map လေးလာနေကိုဘယ်လိုဆွဲယူလဲဆိုတဲ့ဥစ္စာလေးကိုကျမမျှဝေပေးခြင်းလာပါအဲ့တော့ကျမက date တွေကိုယူလိုက်မယ်ပေါ့နော် date တွေကိုယူလိုက်မယ်ယူပြီးတော့ကျွန်မဒီထဲထဲမှာဒီလိုလေးချလိုက်မယ်ပေါ့ဟုတ်ပြီနော်အဲ့တော့ဒါကကျွန်မရွေးချယ်ထားတဲ့ကျွန်မရဲ့ date format ပုံစံလေးပေါ့အဲ့ဒီကနေပြီးတော့ကျွန်မတို့တွေကဒီတိုင်းမှာပေါ့နော်ဒီတိုင်းမှာကျွန်မ month တိုင်းပေါ့ month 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 တိုင်းဆိုတာကျွန်မ April APR တို့ MAY တို့ဒီလိုမျိုးတွေကျွန်မယူချင်တာပေါ့နော်ဒါဆိုလို့ရှိရင် April တို့ May တို့ပေါ့နော်အဲ့တော့ဒီမှာကတော့ကျွန်မကမမရှိဘူးမေးလို့ကျွန်တော်မရှိဘူးတော့ဒီတောင်လေးကိုကျွန်တော်ဒီလိုလေးလုပ်လိုက်ပါမယ်ဒါတော့ဒီကောင်ဆိုလို့ရှိရင်ကျွန်မ9လပိုင်းလို့ရိုက်လိုက်မယ်ပေါ့နော်9လပိုင်းရိုက်လိုက်မယ်9လပိုင်းပြီးပြီဆိုလို့ရှိရင်ဒီမှာ6လပိုင်းပေါ့နော်ဒီလိုမျိုးရိုက်လိုက်မယ်ပေါ့နော်6လပိုင်းရိုက်လိုက်မယ်အဲ့ဒီလိုပုံစံလေးရှိမယ်ပေါ့နော်ဒီလိုပုံစံလေးရှိရတဲ့အချိန်မှာကျမတို့ကဒီမှာ man ပေါ့ APR ဆိုတဲ့စကားလုံးကိုကျမလိုချင်တယ်ဆိုလို့ရှိရင်ကျမတို့သုံးလို့ရတဲ့ function လေးက format လေးက text text ပေါ့နော်အဲ့တော့ text text ဆိုလို့ရှိရင်ကျမကတော့ထုံးစံအတိုင်းကျမရဲ့ဒီဟာကိုဝင်စားနဲ့ဒီလိုမျိုးအမြဲတမ်းမသွားပါဘူးကျမက control a နဲ့ function argument လေးကိုအမြဲခေါ်ပါတယ်အဲ့တော့ဆိုရင်ဒီမှာ control a နှိပ်လိုက်ပြီဆိုလို့ရှိရင် value လေးကကျမတို့လိုချင်တဲ့ဒီကောင်လေးပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီကောင်လေးကိုပြောင်းဒီကောင်လေးပြောင်းသွားရင်နောက်ကဟာလေးပြောင်းပေးရမှာပေါ့နော်ဒီကောင်မှာ april ဆိုရင်နောက်မှာ april ပေါ့မယ်အဲဒီကောင်က may ဆိုလို့ရှိရင်ဒီမှာ may ပေါ့မယ်ဒါကြောင့်မို့ value ကိုသူနဲ့ရှေ့တန်းတန်းက value a4 လေးကိုကျမယူလိုက်တယ်ပေါ့နော်ယူပြီးတော့ format test မှာကြာတော့ format test မှာကျမတို့တွေကဒီမှာဒီ excel ကိုသုံးတဲ့အခါကြာလို့ရှိရင်ကျမတို့ excel function တွေသုံးတဲ့အခါကြာရင် man နေဆိုလို့ရှိရင်ဘယ်လိုရေးရလဲလားရေးရတွေကိုဘယ်လိုရေးရလဲအဒေးတွေကိုဘယ်လိုရေးရလဲဆိုတော့ဒီသူ့ရဲ့ပုံစံရှိတယ်ပေါ့နော်အဲ့တော့အဲ့ဒီမှာဆိုလို့ရှိရင်ကျမကအကယ်လို့များဒေးကိုလိုချင်တယ်ဥပမာပေါ့ဒီ3ဆိုတဲ့ကဏ္ဍကိုလိုချင်တယ်ဆိုရင်ကျမကဒီလို့ရိုက်လိုက်ဒီလိုရိုက်ပြီးတော့သူကဒီဆိုရင်မပေါ်သေးဘူးလို့လဲဆိုတော့ဒီကောင်က test ဖြစ်နေတာကိုကျမက test အတိုင်းမထည့်ပြီးလို့ပေါ့နော်အဲ့တော့အဲ့ဒါလေးကိုကျမက open embedded close embedded ရိုက်ထည့်ခြင်းထက်မထည့်ရင် tab key ပေါ့နော် tab key လေးကိုတွန်းလိုက်မယ် tab tab ပေါ့နော်ဒီကျမတို့ကျူရဲ့ရှေ့က tab key လေးကိုကျမတွန်းလိုက်မယ်ဆိုရင်အဲ့ဒါဆိုရင်ဒီမှာ3လို့ပေါ်တယ်
တော့ဒါ3ရက်နေ့ကိုသူကဒီမှာ3ပေါ်တာအကယ်လို့ကျွန်မက DD ဆိုလို့ရှိရင်သူက01လို့ပေါ်03လို့ပေါ်မယ်ဘောနော်ဒီမှာ3ရက်နေ့ဆိုတော့03လို့ပေါ်မယ်ဒါက date ကိုယူတာပေါ့အကယ်၍ကျွန်မက map ကိုလိုချင်တယ်ဆိုလို့ရှိရင်ကျွန်မ M တလုံးပေါ့နော်တော့ထားပါတော့ DD DD ဆိုရင်ဒါ03နောက်ထပ် D တလုံးဆိုရင်တော့သူကဖြစ်သွားလဲဆိုရင် Monday MON လို့သူကပြောတယ်ပေါ့နော်3ရက် April က Monday ကြပါတယ်တဲ့နော်အကယ်လို့နောက်ထပ် D တလုံးကိုကျွန်မထပ်ထည့်မယ်ဆိုရင် Monday ဆိုပြီးရှိကောက်ရမှာဖြစ်ပါတယ်เนาะအဲ့တော့ဒါဆိုလို့ရှိရင်ဒီက day ကိုယူတာပေါ့ day ကိုယူမှာဆိုရင်ဒီတစ်လုံးစီ1ဒီနှလုံးစီ01ဒီသုံးလုံးစီ MON ဒီလေးလုံးစီ MON DAY Monday ပေါ့ရှိပေါ့เนาะအဲ့တော့အဲ့ဒါဆိုလို့ရှိရင်ဒါ day ကိုတည်သွားပြီဆိုရင်ဒါအဲ့တော့ man ကိုယူမှာပေါ့ man ဆိုတဲ့အတိုင်းပဲ M နဲ့ပဲစားတယ်ပေါ့เนาะ M ဆိုလို့ရှိရင်ဒါ၄လပိုင်းလေးလောက်မယ်ဆိုတော့သူကလေးလို့ပဲပေါ်မှာအကယ်လို့ mm လို့ပြောရင် 04 ပေါ့เนาะဒါကျွန်တော်တို့တွေကစာသားလေးတွေကိုတညီတည်းထားချင်တယ်ဆိုလို့ရှိရင်တော့အဲအဲ့လို 04 လို့ဘာလို့လဲထားမယ်ပေါ့เนาะဘာဖြစ်လို့လဲဆိုတော့10ရက်တို့ဘာလို့ဆိုလို့ရှိရင်သူကရက်30အထိကိုသူကနှလုံးဖြစ်တဲ့အတွက် 04 လို့ထားလိုက်လို့ရှိရင်တော့သူကအာသူ့ရဲ့ဂဏန်းလေးညတညီတညာလေးဖြစ်သွားမှာပေါ့เนาะအဲ့တော့ mm ဆိုရင် 04 เนาะ mm ဆိုလို့ရှိရင် APR တဲ့เนาะဒါဆိုလို့ရှိရင်ဒါက man ရဲ့အတူ3လုံးရမှာပေါ့เนาะအဲ့တော့MMM ဆိုပြီးလေးလုံးသာဆိုလို့ရှိရင် man ရဲ့အရှိပေါ့နော် APRIL ပေါ့နော်မှာဒီစင်မှာဆိုလို့ရှိရင်လည်း DEC DEC ကနေ DCEMB ရဒီစင်မှာအဲ့လိုပုံစံမျိုးဖြစ်သွားမှာပေါ့နော်ဟုတ်ပြီအဲ့ဒါက man ကိုပြောတာပါအဲ့တော့ဒီမှာဆိုလို့ရှိရင်ကဲရီးရကိုကျွန်တော်တို့စဉ်းစားကြည့်မယ်ဆို wine လို့ပြောလိုက်ပြီဆိုရင်သူက20နဲ့တော့အဲ့တော့ရီးရကတော့ wine တစ်လုံးနဲ့ဆိုရင်လည်းသူက23 wine နှလုံးဆိုရင်လည်းသူက23 wine သုံးလုံးဆိုရင်တော့2023 wine လေးလုံးလည်း2023ပဲဘာလို့ဆိုတော့သူက၅လုံးနဲ့2023ပဲဘာဖြစ်လို့လဲဆိုတော့သူက2023ပဲရှိလို့ပေါ့နော်အဲ့ဒါဆိုလို့ရှိရင်ကျမတို့ဒီမှာရှိတဲ့ test format ကလေးကိုကျမတို့ရမယ်ဒီမှာလေအဲ့ဒါဆိုရင်တော့ခုဒီနေရာလေးမှာကျမက MMM လို့ကျမယူချင်တာပါဒါဆိုရင်ကျမ MMM လို့ရွေးပြီးတော့ဒီကောင်လေးကိုကျမတစ်ပတ်ကလစ်နှိပ်ချလိုက်မယ်ဒီလိုလေးရမယ်ပေါ့ဒါဆိုရင် man ပေါ့နော်ကျမကဟိုယူမယ်ပေါ့နော်ဥမာ day ကိုယူမယ်ပေါ့နော် day ကိုယူမယ်ဆိုရင်မြန်မာချင်း THD test control A value ကတော့ဒီကောင်လေးပဲ day ဖြစ်တဲ့အတွက်ကျမကDDD ပေါ့နော်ကျမက day 3လုံးဆိုလို့ရှိရင်ဒါ Monday ပေါ့နော်အကယ်လို့သူ့ရဲ့ day ကို4လုံးဆိုလို့ရှိရင်ဒါ Monday ဆိုပြီးတော့ရမယ်ပေါ့နော်အဲ့လိုပုံစံမျိုးလေးပေါ့နော်အပြင်ရက်ကိုလိုချင်တယ်ဆိုလို့ရှိရင်လည်း date ပေါ့နော် date ဒါကတော့ date ဆိုလို့ရှိရင်တော့ဒီမှာရှေ့ရဟာအတိုင်းပါပေါ့နော်အဲ့တော့ကျမတို့ကရက်ကိုလိုချင်တယ်ဆိုလို့ရှိရင်လည်းညီမကြီး THD test control A ဒီကောင်လေးပြီးလို့ရှိရင် D ပေါ့နော် D တစ်လုံးရှိမယ် D နှလုံးရှိမယ်ပေါ့နော်အဲ့တော့ဒါဆိုရင် date ကရက်30ပဲဖြစ်တဲ့အတွက်နှလုံးပဲပေါ့နော်ဒါဆိုရင်3ရက်နော် Monday ပေါ့ပြီးလို့ရှိရင်ရီးရောင်းကိုလိုချင်တယ်ဆိုရင် THD test control A ပြီးပြီဆိုရင်ဒီကောင်လေးပြီးလို့ရှိရင်ကျမတို့ကရီးရောင်းကို3လုံးလိုချင်တယ်ဆိုရင်2023 4လုံးသလုံးလိုချင်တယ်ဆိုရင်ရီးရောင်း3လုံးဆိုရင်ဒီမှာသူ့ရဲ့2023ပေါ့မယ်အကယ်၍23ပဲလိုချင်တယ်ဆိုတော့နှလုံးပဲရိုက်လိုက်ပေါ့နော် okay လို့ပြောလိုက်ရင်ဒါ2023အဲ့ဒါဆိုလို့ရှိရင်ကျမတို့က date တစ်ခုတည်းကနေကျမတို့လိုချင်တဲ့เนาะ Monday day တွေเนาะ yet date တွေเนาะပြီးရီးရောင်းတွေကိုကျမတို့ကဒီလိုပုံစံမျိုးနဲ့ခွဲထုတ်လို့ရတယ်ပေါ့နော်ဟုတ်ပါပြီအဲ့ဒါဆိုလို့ရှိရင်เนาะကျမရဲ့ video လေးကိုဒီမှာပဲရိုက်လိုက်ပါအောင်မယ်နောက်ထပ် video တွေမှာပြန်ပြီးတော့တွေ့ကြပါမယ်ရှင်